小布里的手来。坏小布。给我们家小布里的手来。坏小布。快来。坏小布。这些嘞，你沙丁鱼是没吃到，不是按这边叫你啊，叫有你来看嘛，不过沙丁鱼嘞，是没扒到些，俺们不常用咯。比如你说沙丁鱼是沙，哎呦没吃到些，俺们比如啊，你们别什么扒的，别加辣嘞，比如你们所以叫加辣的，你沙嘞，哎呦没吃到，不常用了，不对。လီရင်တန်းဘုံတန်နဲ့တနတ်တန်တွေချာကစာတင်ချောင်းလေးမှာစာတင်ချားနေရတဲ့အခြေအနေကိုဆီယမ်မကြော့မြာကပြန်ရှင်းပြနေတာဖြစ်ပါတယ်။သူမစာတင်နေတဲ့ချောင်းကလေးဟာကီနီပြည်နယ်ဒီမော့ဆိုမြို့နယ်ဖူကောက်မအင်းတောင်ကြီးစစ်ချောင်းစခန်းမှာရှိတာပါ။ဒီချောင်းမှာစာတင်ချားနေကြတဲ့ကလေးငယ်တွေဟာအာနာသိန်းစစ်တပ်ရဲ့တိုက်ခိုက်မှုတွေကြောင့်ခြေစလုံးအိမ်နိုင်ဘဝနဲ့နေရဲစွန့်ခွာတင်းရှောင်လာကြရတဲ့မိဘတွေရဲ့ကလေးတွေဖြစ်ပါတယ်။2022ခုနှစ်စစ်တပ်ကတိုင်းပြည်အာဏာမသိခင်ကလွတ်လပ်စွာပညာသင်ကြားခွင့်ရခဲ့ကြရတဲ့ကင်းဒီပြည်ထဲကကလေးငယ်တွေဟာတောချိုတောင်ကြားကတာလပမူထရံကအကြောင်းလေးမှာဆင်းဆင်းရဲရဲပညာသင်နေကြရတာဖြစ်ပါတယ်။သူတို့ဘယ်လိုရှိလို့ဆိုရင်ကြောက်ကြနေတဲ့ဘဝတွေပဲဆရာအဲ့မှာတော့သူတို့လည်းဒီမျိုးဟိုကောက်ကောင်းမှုနဲ့ကြောက်မသင်ရဘဲနဲ့လေတော်တဲ့တောင်ထဲမှာပဲနေရတယ်အဲ့မှာတော့ကလေးဘဝတွေဆိုးသူ့နေတဲ့ဘဝရောက်ရှိသွားတာပဲလို့ဆရာတော့မဆိုတော့ဒီကောင်းတဲ့နေရာကောင်းမှုနဲ့ထိုင်ကုန်မှာနေရပုံစံကအခုကဘယ်လိုပြောမလဲကျုပ်တို့လိုတင်နေရတဲ့ပုံစံမျိုးတွေပေါ့ဖူးကောင်းမအင်တောင်ချီစစ်ဆောင်စခန်းမှာတော့ CDN ဆီယမ်မာတွေနဲ့လှူအားပေးဆီယမ်မာတွေပေါင်းပြီးစစ်ဆောင်ကလေးတွေကိုစာသင်ကြားပေးနေတာပါဒီကိုတူကူရစာသင်ကျောင်းမှာတော့ဒေသခံစစ်ဆောင်ကလေးငယ်အယောက်100လောက်စာသင်ကြားနေပြီး၄ဒန်းအထိရှိပါတယ်အဲ့ဒီထဲမှာဆီယမ်မာကြော့မြာကတော့လုတ်သက်10နှစ်ကျော်ရှိတဲ့မူလာရမ်းပြဆီယမ်မာတူဦးဖြစ်ပြီးစစ်တပ်အာဏာမသိခင်ထိကင်နီပြည်ကကြေးလက်ရွာတွေမှာစာသင်ကြားပေးနေခဲ့ပါတယ်စစ်တပ်အာဏာသိမ်းလိုက်ချိန်မှာတော့စစ်ကောင်စီလက်အောက်မှာတာဝန်မထမ်းမြင်တော့တာကြောင့်အကြမ်းမဖက်အာဏာဖီဆန်လှုပ်ရှားမှုစီရီယမ်မှာပါဝင်ခဲ့သူပါပြန်စင်းစားကြည့်မယ်ကျမတို့ကိုပါလူလက်ခွေကိုသူတို့ကပိတ်ပင်နေတဲ့သဘောနော်အဲ့ဒါဆိုကျမတို့စီဆိုရလက်တဲ့မှာဆိုဒါမျိုးဒါမျိုးလို့ဆိုကျမတို့လာပြောတော့ကျမတို့လည်းမလွတ်လောက်ဘူးနော်အခုစာသင်နှစ်အတွင်းမှာကင်နီပြည်ရဲ့ဒေါ်လာဟင်းနယ်မြေအတွင်းကိုထူကိုထအခြေခံပညာကျောင်းပေါင်း400ကျော်ကိုဖွင့်လှစ်ထားတယ်လို့ကင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အချက်အလက်တွေကသိရပါဗျ။ကင်နီပြည်မှာအာဏာသိမ်းစစ်ကောင်စီတပ်ဟာရဲသားပြစ်မှတ်တွေဖြစ်တဲ့ဘာသာရေးအဆောက်အဦတွေစေယုံစေကန်းတွေနဲ့စာသင်ကျောင်းတွေကိုရည်ရွယ်ချက်ရှိရှိတိုက်ခတ်နေတာကြောင့်စာသင်ကြားပေးနေတဲ့ဆရာဆရာမတွေနဲ့ကလေးတွေဟာတိစုံနေရပါဗျ။အခုယူချေလို့ဥပမာကလေးတွေရလေကိုပြောမလို့အခုစဉ်လေကလေးတွေဟိုမရောက်ဒီမရောက်တော်တဲ့တောင်နဲ့တော်နဲ့ခါကြတော့သူမပညာမရှိတော့လေကိုစိုးသူ့ချင်တယ်လို့စိုးသူ့နေမှာလေဆရာအကြောင်းဒါမှလည်းရတဲ့ကုပညာလေးနဲ့ပေါ့နော်သူတို့လည်းလေလို့မဖြစ်အောင်ဆိုတော့စိစေတနာနဲ့မလို့ပြန်ပြီးတင်ချပေးတဲ့ဘောပေါ့ဆရာတော်လိုင်းရေးတက်တယ်ဟာကြည်ရွာဆေးယုံကျောင်းနဲ့ဘာသာရေးအဆောက်အုံတွေကိုတိုက်ခိုက်လို့မရှိရကြောင်းစစ်ကောင်စီလက်အောက်မှာရှိတဲ့ကျောင်းတွေဟာအန္တရာယ်ကင်းပေမဲ့တော်လိုင်းရေးနေမိတဲ့ကကျောင်းတွေကတော့စစ်ကောင်စီတိုက်ခိုက်မှာကိုအချိန်နဲ့မျှစိုးရင်ပြန်နေကြရတာဖြစ်ပါတယ်အတက်လဲတင်ပဲ့ပင်ဆုံးမတိတ်ပမကြမ်းဘေးရန်စည်းကတင့်ရအဖို့ဆိုတဲ့ကျင့်ဝင်ငါးပြားနဲ့အညီအတက်ပညာတွေကိုသင်ကြားပေးုံမကပဲတပည့်တွေအပေါ်ကြားရောက်မဲ့အန္တရာယ်တွေကိုပါကာကွယ်ပေးပြီးလမ်းမှန်ရအောင်သင်ကြားပေးနေတဲ့ဆရာဆရာမတွေကိုအနန္တဂိုင်းဝင်ဖြစ်သတ်မှတ်ကြပါတယ်ဆရာမကြောမြာတို့လိုစစ်ဆောင်စခန်းတွေကဆရာမတွေကတော့အတက်တွေကိုပါရင်းပြီးစာသင်နေကြရတဲ့မျက်စရာတွေလို့ပြောရင်လည်းမမှားပါဘူး